ကဘာကျော်ဂီတပညာရှင် Wolfgang Amadeus Mozart ကိုယ်တိုင်ရေးသားထားတဲ့တေးသွားမှုရင်းကိုနှစ်ပေါင်းနေရာလောက်ပျောက်ဆုံးနေရာကအခုနောက်ဆုံးမထင်မှတ်ပဲရှာဖွေတွေ့ရှိခဲ့ပါတယ်။ Hungary အမျိုးသားပြတိုင်းစေဂျင်ကြီးရဲ့ဂီတလူပညာဌာနအကြီးအကဲ Balázs Mikusi ဟာစာရွက်စာတမ်းတွေဂီတနုတ်တွေအပါအဝင်ပြလိုက်တာပစ္စည်းအဟောင်းမြင်းတွေကိုရှင်းလင်းရင်း Mozart ရဲ့လက်ရင်းနဲ့မူရင်းတေးသွားစာရွက်ကိုတွေ့ရှိခဲ့တာပါ။စာမျက်နှာလေးမျက်နှာပါတဲ့မိုးဆက်ရဲ့နာမည်ကျော် Sonata K331 စံနယတေးသွားကိုတွွတ်ချင်းမှာပဲသိထားမိရကတခြားအထောက်အထားတွေနဲ့တိုက်ချီနောက်ကဘာတဝန်းကကျွမ်းကျင်သူတွေကိုပြသချပြီးတဲ့နောက်မူရင်းအစစ်မှန်ဖြစ်နေတာကိုအတည်ပြုနိုင်ခဲ့တာဖြစ်ပါတယ်။1983ခုနှစ်တဝိုင်လောက်ကမိုးဆက်ကိုယ်တိုင်ရေးသားခဲ့တဲ့မူရင်းတေးသွားစာရွက်တွေဟန်ဂရီပြလိုက်ကိုဘလို့ရောက်လာတယ်လဲဆိုတာကတော့အဖြေရှာလို့မရကြသေးပါဘူး။ဟန်ဂရီအနုပညာလောကသားတွေကတော့ဩစတြီးယားနိုင်ငံကိုသွားလာလေးရှိကြသလိုအခုမူရင်းတေးသွားတွေကိုတွေ့ရှိခဲ့တဲ့ဟန်ဂရီနိုင်ငံကပြလိုက်ကို1802ခုနှစ်မှာစတင်ထူထောင်ခဲ့တဲ့မျိုးစားကြီးဖဲရန့်စေဂျင်ကြီးလည်းတဦးအပါအဝင်ဖြစ်ပါတယ်။ဒါပေမဲ့လေဂီတပညာရှင်မိုးဆက်ကိုရိုင်းကတော့ဟန်ဂရီနိုင်ငံကိုသူ့ဘဝမှာတစ်ခါမှမရောက်ဖူးခဲ့ပါဘူး။အခုတွေ့ခဲ့တဲ့မူရင်းတေးသွားတွေဟာလက်ရှိသုံးနေကြတဲ့တေးသွားနဲ့ကွဲလွဲမှုတချို့ရှိနေတဲ့အတွက်အနုပညာလောကသားတွေအကြအခြေတင်ဖြစ်မဲ့အလားအလာတွေလည်းရှိနေပါရဲ့ရှင်။